ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့ဆရာကြီးရွှေဦးရောင်ရေးသားခဲ့တဲ့လေတကြီးဦးမိုးသည်ဆိုတဲ့စုံထောက်ဝတ္ထုတစ်ပုဒ်ကိုတင်ဆက်ပေးသွားကြပါမယ်ကဲအစီအစဉ်ဆက်လိုက်ရအောင်လွန်ခဲ့တဲ့ဝါဆိုလာတုန်းကကျွန်တော်ဟာလောကဓာတ်ပညာနဲ့ပတ်သက်တဲ့စာအုပ်တို့ကိုဘာသာပြန်ဆိုလျက်ရှိတာကြောင့်ဥဆန်ရှားနဲ့စကားနှီးနှောဖို့အချိန်မရပဲစာရေးစွဲမှာသာအချိန်ကုန်လျက်ရှိပါ रे ဥဆန်ရှားကလည်းကျွန်တော်အလုံများနေကြအောင်တည်တာကြောင့်ခါတိုင်းကဲ့သို့ကျွန်တော်အဖော်ပြုဖို့မကြံစီတော့ပဲတယောက်တည်းသွားလာဝင်ထွက်လျက်ရှိပါ रे ဒါပေမဲ့တစ်ခါထွက်သွားရင်အချိန်ကြာကြီးနေခဲ့ခြင်းလေတကြီးဥသိမ်းဟန်မရှိသလားဆိုပြီးတော့အလုံချမ်းသမားအတန်းစားလူများရံဖန်ရံခါလာပြီးတော့မေးမြန်းခြင်းတို့ထောက်တာကြောင့်ကျွန်တော်ရဲ့မိတ်ဆွေဥဆန်ရှားမှာအမှုတစ်ခုခုမှစုံထောက်လျက်ရှိကြောင်းရိပ်မိတာကြောင့်သူပြုလုပ်မြဲဖြစ်တဲ့ထုံးစံအတိုင်းထိုမှုမှာမိမိကိုယ်ကိုတမျိုးတမီနာမည်ပြောင်းလဲပြီးတော့အလုံးလုံးနေဟန်တူတယ်လို့လဲကျွန်တော်ကတွေးတော့မိပါတယ်ဒီအချိန်မှာဦးဆန်ရှာကရန်ကုန်မြို့ပေါ်မှာနေအိမ်300ထပ်မနေငှားရမ်းထားပြီးတော့တနေရာမှာနာမည်တမျိုးနဲ့နေထိုင်တတ်တဲ့ဝါသနာတစ်ခုလည်းရှိနေပြီဖြစ်ပါတယ်ဒီခါတုန်းကကျွန်တော်မှလည်းဦးဆန်ရှာရဲ့တွာလာဝင်ထွက်ပုံများကိုအမှတ်တမဲ့အကဲခန့်မိပေမဲ့လည်းကျွန်တော်ကိုလည်းမတိုင်မင်းကျွန်တော်ကလည်းသူမပြောလိုတာကိုဖွင့်ဟမေးမြန်းတတ်တဲ့ဝါသနာလည်းမရှိပါဘူးဦးဆန်ရှာကလည်းဒီတလောမှာသူစုံစမ်းထောက်လန်းနေပုံအကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ကိုပထမဦးစွာအသိပေးပုံကထူးဆန်းလာပါတယ်။အဲဒီနေ့မနက်ကဦးဆန်ရှာဟာအိမ်ကနေစောစောထွက်သွားပြီးတော့ကျွန်တော်မနက်စာစားတော့မယ်ပြုတဲ့ချိန်မှာလှန်ကြီးတစ်ချောင်းကိုဂျိုင်းညမှာညှက်ပြီးတိုက်ပေါ်ကိုတက်လာပါတယ်။အမ့်ပါရဲ့ဗျာခမားလို့ပုံကတော့ဒီဟာကြီးကိုဂျိုင်းညမှာညှက်ပြီးတော့မြို့ထဲကိုရှောက်လည်နေသလားဗျ။ကြီးမျက်နှာဝတ်သက်ယုံကနေပြန်လာတာဗျ။ဗျာဝတ်သက်ယုံနဲ့ခမားလုံးနဲ့ဘာများဆိုင်လို့တော့ဆိုင်နာမဆိုင်နာအသာထားပြီးတော့ဝတ်သေးတကောင်ဒီရလန်နဲ့ထုတ်ချင်းပအောင်လို့ခမားထိုးနိုင်ပါမလားကြံကြံဖဖန်ဥဆန်ရှာရေမဆန်းဘူးပေါ့ဗျာထိုးနိုင်မဲလို့မထင်ပါဘူးခမားကမထင်ရောမထင်တာကျုပ်ကကိုတိုင်ဆန်းလာခဲ့ပြီဗျကျုပ်ရဲ့ဘလောက်ကိုခမားသိတယ်မို့လားကျုပ်တောင်မှမထိုးနိုင်ဘူးဗျကြံကြံစီစီဆန်းတဲ့လူတစ်ယောက်ပါပဲဗျာအန်ဟောပါရဲ့မအန်ဟောပါနဲ့လေကျုပ်ကလေတကြီးဦးမိုးတီးရဲ့အမှုနဲ့သက်ဆိုင်နေဆိုပြီးတော့ဝတ်သေးတကောင်လှန်နဲ့ဆယ်ချက်ထိုးရဖို့အရေးကိုငွေ30ပေးပြီးတော့ကိုယ်တိုင်ထိုးဆန်းလာခဲ့ရတယ်ဗျတချမ်းမှထုတ်ချင်းပါအောင်လို့ကျုပ်မထိုးနိုင်ခဲ့ဘူးဟောကိုတန်းတင်လာပြို့ထမင်းဝင်စားတော့ပါဦးခမရဲ့ဂျင်းနံကိုကြုတ်ရလို့ခမရကိုမျောနေစေပဲလာပါဗျာလို့ပြောပါတယ်ဒီခိုက်မှာအခန်းတွင်းဝင်လာတဲ့ကျွန်တော်တို့ရဲ့ဧည့်သည်မှာအသက်30အရွယ်ခန့်ရှိပြီးနှုတ်ခမ်းပါပါအသားလက်လက်နှာခေါင်းချုံချုံမေးချုံချုံအလုံးဖြက်လက်တွက်လက်တဲ့ရုပ်လက္ခဏာရှိသူတယောက်ဖြစ်ပါတယ်။အဲဒီလူကအင်စပက်တော်ကိုတန်းတေဖြစ်ပြီးတော့ဦးဆန်ရှာကလည်းအတော်တန်အထင်ကြီးခြင်းခံရသူတယောက်ဖြစ်လေရာ။အဲဒီလူကလည်းဦးဆန်ရှာကိုဆရာတပည့်မှာရိုသေကိုင်းဆိုင်ရဲ့လက္ခဏာရှိပါတယ်။အဲဒီမနက်ကကိုတန်းတေမှာထင်ရှားမပေါက်တာကြောင့်အတော်တန်စိတ်ပြည့်အားလျော့နေတဲ့မျက်နှာထားမျိုးရှိနေပါတယ်။သုံးဆောင်ပါဆရာရဲ့ကျွန်တော်စားခဲ့ပြီးပါပြီ။ညာကလေးကကျွန်တော်ရောက်လာပြီးတော့အထက်လူကြီးစီမှာအစီရင်ခံနေရပါတယ်လို့ကိုတန်းတေကပြောပါတယ်။ဒီအချိန်မှာဦးဆန်ရှာကဘာရီများအထူးတလဲအစီရင်ခံစရာသတင်းပါခဲ့လို့လဲလို့မေးပါရီဘာမှတော့မပါပါဘူးဆရာရဲ့တဲလုံးစာလုံးလုံးရှာမရလို့ခတ်နေတယ်တကွက်ကလေးမှအစနာမပေါ်ဘူးလားကျွန်တော်ဖြစ်တော့ဘာမှမဖော်နိုင်ပါဘူးဆရာရဲ့ဒီလိုတော့မဖြစ်ပါဘူးကျုပ်ကိုယ်တိုင်လိုက်ကြည့်အောင်ပါတင်ပါရဲ့ရှစ်ကြီးခိုးပါရဲ့ဆရာတစ်စိတ်လောက်လိုက်ပေးစမ်းပါဦးအမှုကြီးဆိုလို့ဒီတစ်ခါပဲစမ်းကြည့်ခိုင်းသေးတယ်ဒီတစ်ခါမှနေရာမကျဘူးဆိုရင်တော့ကျွန်တော်နာမည်ပြတ်တော့မှာပဲကဲပါအောင်ဆရာကြီးစစ်ချက်တွေကိုတော့ကျုပ်ဖတ်ကြည့်ပြီပဲဒါထက်လူသေးအနားမှာတွေ့ရတဲ့ဆေးတန်တောက်ဆေးအိမ်မုံကဘယ်နဲ့လဲတဲလုံစာမတွေ့ရဘူးလားဒီဆေးအိမ်ကဦးမိုးသီးရဲ့ဆေးအိမ်ပဲဆရာဆေးအိမ်ပေါ်မှာသူ့ရဲ့နာမည်ကိုအင်္ဂလိပ်လိုအတူကောက် MD လို့ပါသွားပဲဆရာအင်္ဂလိပ်စာကလည်း3-4တန်းအထိသိမှုတဲ့ဒါပေမဲ့သူ့စီမှာဆေးတန်မှမရှိပဲဗျသူ့ရဲ့တဲလေးထဲမှာဆေးတန်ရှာမတွေ့ရတော့မှန်ပါလေဆရာဒါပေမဲ့စေးတံတောက်တဲ့မိတ်ဆွေများလာလည်းတဲဖို့အတွက်သူဝယ်ထားခြင်းဝယ်ထားမှာပေါ့ဆရာရဲ့အေးလေဒီလိုလည်းဖြစ်နိုင်ပါလေဒါပေမဲ့ကြောက်တာဖြစ်ရင်တော့ဒီစေးကိုအခြေခံထားပြီးတဲလွန်စားရအောင်လိုက်ပြီးသားပဲ gain ဒါထက်တော့ကိုတန်းတင်ဟောရီယာကိုသိမ်းမောင်လည်းကြားရအောင်လို့အမှုရဲ့အကြောင်းအချင်းချုံပြီးတော့ပြန်ပြောလိုက်စမ်းဗျာဟုတ်ကဲ့ဒီလိုပါခင်ဗျာဦးမိုးသီးဆိုတဲ့လူကြီးကအသက်50အလောက်ကတော့လှေတကြီးလောက်ပါလေလွန်ခဲ့တဲ့14-15နှစ်တုန်းကရန်ကုန်နဲ့တဝယ်ကိုပေါက်တူတစင်းနဲ့တွားပြန်ကုန်ပြန်တင်ပြီးတော့ပင်လယ်ခရီးမှာခောက်တုတ်ခောက်ပြန်စုံစမ်းသွားလာခဲ့ပူတဲ့လူကြီးပဲခမ။တဝယ်ကနေငပိငချောက်ငံပြားရည်တင်ခဲ့ပြီးတော့
ยังงัวเปล่ามาถ้าสีโรยเนี่ยสีโรที่เปลี่ยนซาตอกุนเดียวเต็มีอ่ะเข้าตัวอะไรเปลี่ยนอะไรด่าอ่ะตัวจิ๋วเปลี่ยนส่งไปรอสีว่าเพื่อสูตรกูลงเอเดชเช่าในเราตรงว่ารอตัวเอ๋ยเผาดูจิ๋วยังไม่รอตัวไม่ยังสาดิพี่เดตัวเอ๋ยจะเป็นว่ามาเอ๋ยสิเสียงยังสานี่รอไม่รู้สูเรียบตัวรอจะเวทตาเรศัยเอ๋ยที่รู้จิ๋วสักคันเนี่ยน่าเสียบีรอตัวป้าตาดูใส่กูเนี่ยนี่ได้รู้จิ๋วเอาไว้ตัวเอ๋ยมาตัวไม่ยังเอ
Umudi yang mana tahu jodohnya, betul mana telah biar nenek itu masih usuh. Umudi ya, setahu ya lu ramah kalau, tunggu ia mata kalau dah tahu dah dah. Tapi mana terkah tahu mampir, tayang tayang supaya siapa? Maya le mania, tami le mania, awal ngau lai, jen lai mang lai dah. Tapi walau cuci sudah yau le. Terkah rumah, terkah yang lagi, mula ya jangan ini lema. Maya ne tami yo cakap ne layak lo, siapa pengji wen sok mama be nyindua lo lego siapa? Tukar-tukar movie semua pun, tapi walau papa yang tua yang, tajam tu dia kama, wanita sekarang biar luti awam masih, kau mah lisa suri luji besi aye, tu ye cangi aro atau je, cangi kau mah teh, ni lo cangi nama kabiro, sautare teh ni lema teh outen ni lesia, aye dole di teh ni lema betul aye, tu ye teh ni betul mah wemaya u, tu ye aye tu ke, tapi asli leda lema tu aku leda le. Tu ye deh ma, penting bawa nak ku pau tarik. Tapi pau kalau lembab ma, payah kami so, kan sih ucap halu. Shadu jadari ya lembab lembab dua lekam ma, penting bawa lenyut hobi. Umur diji mide kuane balung ni balai leh sobi lo, tiada bawa piade jari. Shadari ngah, tu siung leyon, caw le caw surumyo, emeten siang jah kuenja dari si ayi. Di lono, umur di mende ke nanyalu ka, tiada pen yuada, kumiaji sura luka, takkan lau ma lebay ani pianalu. Umudi ye tena langli bau shalaro, tera ma milen yang tu yar ere. Di china ma idebe kosu bidua langjiro, perempau ka kansi bama, nabe saun thainde ludiya mena minge yadre. Umudi yaro swenci ne molo, tu mahu nang jauh tibi. Di china ma beya edemya, umudi siu ladeni vale lurao, tu ke mite dre. Tapi ma tu minge ratne lani, umudi tera bauhu ne soro, tebiro ma sain lau bosi ay. Dongere engani yaro, umudi ha. Tapi dia murni relu sura. Tuh minyak maya sura garo. Sekarang ni mana? Dikarai tu bija rawe. Toto leu muncul doma. Tuh ye tegli leu hendah bayar. Arinya naib biar nacalah ma. Pada hune kui bosi aye. Tuh minyak tuh pe orang dia tanjir udah cecala ya lo. Ayah ni dalam lenu dale. Tapi mana tuh pe murni kama. Oneja he neja tanjir liro. Tuh minyak tegli jemalu bene. Biar biro emirah ini layar si aye. Mana mulai lo terkah pun ni jauh milih lo, mayal lo terduh, tu ye tu gelap hei popol la ya, kau ngeliat alam tercane biar bilar aku, tanah we jadu jadari kau biar tak cia ma, mana lurai terpa wan ni le biar biro, tapi jahari sugu siaya, kamyah beri cina jauh tua le, cina jauh tua lo senai lau si tua bi, biar maros siaya, cina le tu mian itu tu si dia kau mabe, tapi me terpa wan ma caci lain me, senui terlau lau ne. Tuisa dia berbuat nasi mi, tada yang lelu pilih le teli le ma, tayang mi biro tuajiu pilih lelu. Siapa ma langji dalam stu biro, melangji cang dana piuji ni le umudi lau mianya leka. Cenang ramah nalong tu biar cendol lelu, siapa ma take ni pilih tuah mi dire siaya. Biang lai de langja sura, lulu golong tau cian pau tuah le biang, anauka teda tayang ramah, tung te lau suen tuah dire. Lakna jia lalu, nyarong a tuya demi cara de odah. Tikhani itu terhad eh tanah bayu baru siaya. Ibya, hujan dua hari, sabio zamau. Cenawa siaya itu bayu dari dah, siaya ni dah lebiyo, teri mayo, teri mayo, tadi caca lagi jawab. Tapi mai baca ya mama masih usia. Masih ulu lama bayu mana, matui ulu bayu. Mahuk bau, siu masih asia, siapa bah? Kudan deh, jauh sengtau ke mulai dolly mian bawi. Adang bau dia dia kaya lu jauh dekah mama tu gaya ubah u, dia kaya ha, cerau barai dia kaya mewah macam ni, kala balau, jamnya mama pesi, meja bawa mama pesi, abang ni apa kali sural mew, syada dia lu boro, tu ya maji ibu kutan dia, tu isa dia terlalu dang berapa nampi pesi ni dia mah, tenun zah solo, tu kuma mama tu ya usura, cakap ramu jenah naibu, kai, tata do, kami amya si macam lu, tu ya lebih si lu biasa mau, di lu boro kutan dia mah. Saya jengkel yang ada tu, begitu. Mian agli ingat pilih siapa itu, salah pilih mana?
အစာကလေးကဆရာကိုမခုံမိတာကျွန်တော်မိုက်တာပါပဲဆရာကြီးအခုမှတော့လွန်သွားပါပြီမတတ်နိုင်တော့ပါဘူးဗျာတဲထဲမှာကျွန်တော်တွေ့ခဲ့ရတဲ့ပစ္စည်းတွေကတော့ဦးမိုးတီးကိုတတ်ထားတဲ့လန်တန်လန်ရဲ့နောက်ပြီးတော့လို့ပြောတဲ့ချိန်ဦးဆန်ရှာကဝင်ရောက်ပြီးတော့နေပေါင်းဒီလန်အစာကလေးကအခန်းထဲမှာရှိရဲ့လန်လားမှန်ပါတယ်ဆရာကျွက်လျှောက်ပေါ်မှာမူလာကဒီလန်ထားတဲ့နေရာကိုကျွန်တော်တွေ့ရပါတယ်ခရင်ကတစ်ချောင်းလန်တစ်ချောင်းကျွက်လျှောက်ပေါ်မှာရှင်လျက်သားချထားတဲ့အနက်ကနေလန်ကိုဆွဲယူသွားလို့သူ့ရဲ့နေရာမှာကွက်လပ်ဖြစ်နေတာကိုကျွန်တော်တွေ့ရပါတယ်။ဒါကြောင့်မို့လို့တရခမ်းကလူတက်လက်နဲ့မယူခဲ့ပဲတွေ့ကြရလက်နဲ့ကောက်ထိုးရခြင်းဖြစ်တာမို့လို့တတ်ဖို့အကြံမရှိပဲဒေါသအလျောက်ရုတ်တရက်ကောက်ထိုးလက်ခြင်းဖြစ်ကြောင်းထင်ရှားနေပါလေဆရာ။ဟေးဒါကတော့ဟုတ်ပါပြီ။စပြောစမ်းပါအောင်။ဦးမိုးတီးကစွတ်ချက်အင်ဂျီအပြင်ကနေရှာအင်ဂျီထပ်ဝရထုံးစံမရှိဘူးဆိုပါလျက်နဲ့ဟိုနေတုန်းကသူ့ရဲ့ကိုမှာရှာအင်ဂျီဝေးလျက်သေနေကြောင်းတွေ့ရခြင်းအဖြစ်ဧည့်သည်လာမယ့်အကြောင်းကြိုတင်ပြီးတော့သိနေရန်ရှိတယ်။ဒါကြောင့်မလို့အချင်းချက်ပေးပြီးတော့တွေ့ဆုံခြင်းဖြစ်တယ်လို့ကျွန်တော်ယူဆပါတယ်။ချွတ်လျှောက်ပေါ်မှာဘီယာပလင်းနှလုံးအပြည့်တွေ့ရတဲ့ဆရာရဲ့အလောင်းရှိဇပွဲပေါ်မှာတော့ချက်အရက်ပလင်းကြီးတဝက်မရှိတရှိရဲ့ဖန်ခွက်နှလုံးရဲ့ဇပွဲအောက်မှာတော့ချက်အရက်ပလင်းလုံးနှလုံးရဲ့တွေ့ရတဲ့ဆရာ။ဒါဟုတ်ရောခမရကဘလို့အတိတ်ပဲကောက်တယ်လေ။ဖန်ခွက်နှစ်ခွက်တွေ့ရလေတော့တယောက်တစ်ခွက်စီတောက်ကြတာမို့လို့ဧည့်သည်တယောက်တည်းပဲလို့ကျွန်တော်ယူဆတယ်။ဒါကတော့ဟုတ်ပါပြီ။ဘီယာပလင်းတွေကိုမထီပဲနဲ့ချက်အရက်ကြီးပဲတောက်ကြတာဘလို့အထိတ်ပင်များကောက်တယ်လေ။သူကသူတောက်ချင်လို့နေမှာပေါ့ဆရာရဲ့။ဟမ်ငါလည်းခွေး။အေးအေးဒီပြင်ရောပြောစမ်းပါအောင်။ဒီပြင်တော့ဆေးအိတ်ပေါ့ဆရာရဲ့။ဘယ်မှာလဲဇပွဲပေါ်လား။ဟုတ်ပါတယ်ဆရာ။ဇပွဲရဲ့ဘယ်ဘက်ပိုင်းမှာတွေ့ရလဲ။အလဲခေါင်းနားမှာဆရာ။အိတ်ကတော့ rubber အိတ်ရှုပ်ကလေးမျိုးဆရာရဲ့။ဖင်ဘက်မှာတော့ MD ဆိုတဲ့အင်္ဂလိပ်စကားလုံးမှင်းနဲ့ရေးထားတယ်။ဆေးရတော့ gorenji ဈေးမုံပဲလက်တဆုပ်တော့ပဲရှိလိမ့်မယ်မတည်း MD ဆိုတာကတော့မိုးတီးဖြစ်မှာပေါ့ဆရာရဲ့ဒါပြင်ရောဘာများရှိသေးလဲလို့မေးလေရာ inspector ကိုတန်းတင်လဲကပိုက်ဆောင်မှတ်စုစာကလေးတော့ကိုသူ့ရဲ့အင်ဂျီအိတ်ထဲမှာထုတ်ပြပါတယ်စာအုပ်မှာတရေဖုံးရွှေနှားကိုရွှေစလုံးများပါရှိတယ်ပြင်စက်ကူအကောင်စားမျိုးနဲ့ချက်လုပ်ထားတာကြောင့်တန်မိုးငွေ၅ချက်ထပ်မနေပဲထိုက်တက်မဲ့စာအုပ်မျိုးဖြစ်ပါတယ်အတွင်ထဲမှာတော့အင်္ဂလိပ်ကဏ္ဍများတွေ့ရှိရလေရာစက်လုံးများမှာမြို့အမိများဖြစ်ပြီးတော့ကနန်းများမှာနဘက်ဆယ်များဖြစ်ရန်တူပါ रे ဒါရီကိုခမည်းဘလို့အထိပ္ပယ်များကောက်ယူလဲဒီနဘက်တွေကအစုရှယ်ယာနဘက်တွေလို့ထင်တာပဲဆရာဒီတော့တတ်တဲ့လူကအစုရှယ်ယာတွေနဲ့တနီနီဆက်သွယ်ခြင်းရှိလိမ့်မယ်လို့မဆိုနိုင်ဘူးလားဒီလိုမေးတော့ဦးဆန်ရှာရဲ့မျက်နှာအန်းသွားပြီးရောက်စစ်ချက်တွေထဲမှာဒီမှတ်စုစာအကြောင်းတော့မပါပါလားဒီစာအုပ်ကိုတွေ့ရတော့ကျုပ်ရဲ့တွေးလုံးတွေကိုပြင်ဆင်ပြီးတော့တွေးရအောင်လို့မှာပဲဒါထက်တော့တနီယာယာမှာတူရီးယားနဲ့နဘက်တွေတွေ့ရလို့တူရီးယားရှယ်ယာများဖြစ်နေရောတလားလို့မင်းများစုံစမ်းမကြည့်ဘူးလားဘလို့လဲလို့မေးလေရာမေးခဲ့ပါတယ်ဆရာကြီးဒါပေမဲ့တူရီးယားတိုက်ကစီးရင်ကင်စီးကြီးခွင့်ယူသွားလို့ချက်ချင်းမဖြစ်နိုင်ဘူးလေဆရာကြီးဦးဆန်ရှာလဲမှတ်စုစာကလေးကိုမှန်ဘလူးနဲ့အသေးချာကြည့်နေရမှာဒီနေရာမှာအဆုံးကြီးတစ်ခွက်မဟုတ်လားဗျဟုတ်တယ်ဆရာကြီးကျမ်းမြေမောင်းကနေကောက်ယူရလို့သွေးတွေစွန်းနေတာဆရာကြီးသွေးစွန်းတာစာအုပ်အောက်ဘက်ကလားအပေါ်ဘက်ကလားကျမ်းဘက်ကဆရာရဲ့အောက်ဘက်ကလို့ဆိုရမှာပေါ့ဒါဆိုရင်ဦးမိုးတီးကိုတတ်ပြီးရအောင်မှာကြကြံနေရတဲ့စာအုပ်ပေါ့မှန်ပါလေဆရာကျွန်တော်လည်းဒီအချက်ကိုသတိပြုမိလို့တတ်တဲ့လူဟာဦးမိုးတီးကိုတတ်ပြီးရအောင်ပြင်းရင်လွှားရင်းနဲ့ကြကြံနေရတယ်လို့ယူဆပါတယ်တွေ့တာကလည်းတကားနာစီရဆရာရဲ့ဒါဆိုရင်ဦးမိုးတီးရဲ့တဲထဲမှာဒီနဘက်တွေနဲ့ဆရာတွေတွေ့သေးလားမတွေ့ရပါဘူးဆရာပစ္စည်းခိုးဖို့အကြံစီရှိရဲ့လို့များထင်လို့ဆရာအချက်ရှိလားဘာဟုတ်မှယူသွားမှာမရှိဘူးဆရာရဲ့အေးတော်တော်လေးကောင်းတဲ့အမှုကလေးပဲဗျို့เนาะကိုသိမ်းပါဩဒါနဲ့မောင်းချထားလေးတစ်ချောင်းတွေ့သေးတယ်ဆိုဟုတ်လားဟုတ်ကဲ့ဆရာအလောင်းရဲ့ခြေထောက်နားမှာတထက်ဖွင့်ထားတဲ့မောင်းချထားတစ်ချောင်းတွေ့ရတယ်ဆရာရဲ့ဦးမိုးတီးရဲ့မယားနဲ့တမီးကဒီချောင်းနှစ်ပတ်ဒါကြီးဟာဦးမိုးတီးရဲ့ပစ္စည်းပဲလို့အစ်စ်ခံကြတယ်ဒီအခါမှာကျွန်တော်ကတထက်ဖွင့်ထားတယ်ဆိုတော့ဘာများလဲလို့ဝင်မေးလိုက်တာကြောင့်ကိုသန်းတရားဝင်ရောက်ပြီးမောင်းချထားကိုဖွင့်တဲ့အခါမှာကြောက်ကနေတစ်ထည့်ဖွင့်လိုက်တော့အသွားကကွေးကွေးလေးဖြစ်နေတယ်မို့လားနောက်တစ်ထည့်ဖွင့်တော့မှအသွားဖြောင်းလာတယ်ဟိုဓာတ်ကိုတွေ့တော့ကတစ်ထည့်ပဲဖွင့်ရသေးလို့အသွားကကွေးလေးရှိနေသေးတာကိုပြောတာပါလို့ရှင်းပြပါတယ်ဒီချိန်အတွင်းမှာဦးဆန်ရှာကစဉ်းစားစိတ်ကူးလေးရှိနေရမှကဲဒီလိုဆိုရင်တော့ဖြင့်ကျုပ်ကိုယ်တိုင်လိုက်ပြီးတော့ကြည်အောင်မှဖြစ်မယ်ထင်ပါရဲ့လို့ပြောတာကြောင့်ကိုတန်းတင်မှာရွှင်လန်းစွာနဲ့ကျေးဇူးပါပဲဆရာကြီးဆရာလိုက်မယ်ဆိုတာနဲ့ပဲကောင်းပေါ်ကဝင်ထုတ်ကြည့်ကြာသွားသလိုပါပဲလို့ဂျင်းနတ်စွာပြောပါတယ်ဆောစောကလေးကလာခေါ်ရင်အလွယ်ကလေးနဲ့ပြီးမဲ့ကိစ္စအခုတော့အဲ့နဲ့ထွင်ရမယ့်အလုပ်ကိုပစိမ့်နဲ့ပေါက်နေရသလိုဖြစ်နေတာပေါ့
กายกูได้มาไล่แค่เนาะกูได้ดีแต่สีดีสีขอไล่บาลูกย่อเลยที่รู้เนี่ยจะนอนรู้เลยแต่สีดีสีเนี่ยตัวจะวิโรเท่าจะแรงไวมาปีเบ้าตัวเรียนแรงได้และจะวิ่งเอาน่าสมาแล้วมาจีเนี่ยทำไมแค่กว่าวิเรแต่ยังจะเป็นวิโรยากแค่จะบาลีกูได้ถึงอ่ะก้าวตัวจีเอ็งมาใส่ท่าแกวิโรจะนอนรู้เลยอุโมดีเนี่ยงูเชจินชอบตัวจะบาลีเช่นท้ามาเตลี่ตะลงสีเดวินจีเดียวยาวเด็กอ่ะกูได้ถึงอ่ะวันนี้เรามาสีเดเองงูเชื่อว่าขอตัวบาลีอาตาลิซจะจอกแค่สิบีแม่ลูกแม่หนีแม่เลี้ยงสีเดไม่ยากพิจารณาสักเช่นแค่สีต้องมีพิจารณาจะนอนรู้เนี่ยทักเงี้ยไปจะบาลีต้องมีพิจารณาจอมาสีแดงใช้เดอเพียวเพียวมาจะบูชาเลยเตลูมีบาลีใช้ดีเลยขนาดขนาดเลยใช้เดจะมาเพียงตุ้ดเดียวลงว่าวันไม่เลวแต่ไปเรื่อยลู่เราเจ้าสู้เราเต็มที่เอสบีเปียงเต็มสอบพยายามพิจารณาไม่ยากพิจารณาลินโซไม่ยากแต่พ่อพ่อพี่เขยไปไม่เลยเงี้ยเลงเงี้ยไม่ยากพิจารณาตีส่งเนี่ยขามาเขาเนี่ยกว่าไม่เอาตาอยู่จีบีไม่ให้อิสระเลยพี่นิชาบารีน้องสาวมาเราจะนอนรู้เลยวันนี้เลยไอ้มาวันเท่ามาสี่เดือนเด็กเลยตัวเช่าละใจยาไม่โดนเลยมาแล้งเลยพี่นิยามไม่น่าจะถ้ากวนลงดูอุโมดีเอชเราไม่เนี่ยเขาต้องเข้าไปเช่าเดือนตัวเจ้าพี่บอลนี่เลยแล้งเลยไปลุ้นน้ำอยู่บารีทีใจมาเราอุโมดีอยู่ตัวจูบีพี่บีโร่ไม่จีเอามาปูรู้เราดูเนี่ยพี่นิชาบารอไหมเด็กเลยก็รออองละตั้งไงโมเปลี่ยนทองคาဖြစ်ပြီးတော့တကားပေါက်ပြင်းပထင်းပေါက်နှစ်ပေါက်ရှိပါတယ်ကိုတန်တဲ့လည်းအင်ကြီးအိတ်ထဲမှာတော့ထုတ်ပြီးတော့တော့ခလောက်ကိုဖွင့်တော့မယ်ပြုစစဲမှာအန်ဝေါ်တဲ့မျက်နှာနဲ့ကြည့်ပြီးအလိုဒီတော့ခလောက်တရားရောက်လာဖွင့်ပြီးတော့စမ်းထားတယ်ဆရာလို့ပြောတာကြောင့်ကျွန်တော်လည်းအသေးချာကြည့်လိုက်တဲ့အခါမှာချစ်ရများနဲ့အစင်းများထင်းလျက်ရှိတာကိုတွေ့မြင်ရပါတယ်ဦးဆန်ရှာကတော့ပထင်းပေါက်တစ်ပေါက်ကိုကြည့်ရှုလျက်ရှိရမှာဒီဘက်ကပထင်းပေါက်ကိုလည်းတရားရောက်ကစမ်းပြီးတော့ဖွင့်နှမ်းအောင်တူတယ်ဒါပေမဲ့ဖွင့်လို့ရတဲ့လက္ခဏာတော့မရှိဘူး။ဘသူရဲ့လို့တော့မဆိုနိုင်ဘူး။ဒါပေမဲ့တခိုးဆောင်ဝေဝအောင်လာတဲ့လူမျိုးတော့မဟုတ်ဘူး။တိတ်ပြီးတော့ညံ့တဲ့လူပဲလို့ပြောတယ်။တိတ်ဆန်းကြဲတာပဲဆရာကြီး။မနေ့ညနေတုန်းကဒီချစ်ရည်မရှိသေးဘူးဆိုတာကျွန်တော်ကြမ်းကြိမ်ပြီးတော့ပြောဝင်ပါတယ်ဆရာ။ရွာသားတွေကလက်ဆော့တဲ့လူတယောက်ယောက်လာပြီးတော့မြန်လှုပ်သွားလိမ့်ရောတလားဗျာလို့ကျွန်တော်ကဝင်ထောက်လိုက်ရ။ကွာပါရောလားဗျာ။တဲတဲ့ဝင်မှုမဆိုတာနဲ့ဒီဝင်းထဲကိုတော့ဝင်ဝင်းတဲ့သူတယောက်မှမရှိဘူး။ဘယ်နဲ့မြန်ထင်တယ်လဲဆရာ။ကျုပ်တို့ကံကောင်းတယ်လို့ထင်တာဗောဗျ။လာလက်စနဲ့လာလေဦးမယ်လို့ဆရာဆိုလိုချင်တာလား။ဒီအတိုင်းထင်တာပါပဲ။တကားဖွင့်ထားလိမ့်မယ်ထင်လို့လာရမှာပိတ်ထားတဲ့အတွက်ကြောင့်သူ့မှာပါတဲ့မောင်းချထားကလေးနဲ့ဖွင့်တယ်။ဖွင့်လို့မရဘူး။ဒီတော့ဘာလုပ်မယ်လို့ထင်လဲ။လက်နဲ့ကောင်းကောင်းနဲ့နောက်တစ်ခေါက်လာအောင်မှာဗောဆရာကြီး။အမှန်ပဲဗောဗျကိုတက်တဲ့။သူလာလို့မှမိအောင်မဖမ်းနိုင်ရင်ကျုပ်တို့ရဲ့အပြစ်ပေါ့။ကဲကဲဒီတော့အတွက်မှာတဲတဲ့ဝင်လိုက်ကြအောင်ဆိုလို့ပြောပြီးတော့ကျွန်တော်တို့လည်းတဲတွင်းနဲ့ဝင်ခဲ့ကြပါလေတဲတွင်းနဲ့မှာတော့အလောင်းမရှိတော့တော့ညာလဲပစ္စည်းများမှာတော့အဲ့ဒီညာအတိုင်းပဲရှိနေပါလေဦးဆန်ရှာမှာပြုမြဲထုံးစံအတိုင်းတဲတွင်းနဲ့မှာရှိတဲ့ပစ္စည်းများကိုတစ်ခုစီကင်တွယ်ပြီးတော့အသေးချာကြည့်ရှုလေရာနှစ်နာရီခန့်မြာကြာသွားပြီမဲ့ထူးထူးခြားခြားတစုံတရာဟုတ်များတွေ့ရမှာမတူပါဘူးဒီတော့တွင်မှာတစ်ချိန်နဲ့သာလင်းတန်းရံပြီးတော့မင်းမြတ်ပါလေကြွက်လျှောက်ပေါ်ကနေဘာများယူဘူးတလဲကိုတန်တဲလို့မေးတော့ကျွန်တော်လည်းဘာမှမယူရပါလားဆရာလို့ပြန်ဖြေပါလေတခုခုတော့တရားရောက်ကယူသွားပြီဒီနေရာမှာဒီပြင်နေရာလောက်ကမြူမုံနေမများဘူးအပြားလိုက်ချထားတဲ့စာအုပ်လည်းဖြစ်နိုင်တယ်တစ်တာလည်းဖြစ်နိုင်တယ်တခုခုတော့တခုခုပဲဗျကဲတော်လောက်ပါပြီဗျာကျုပ်တော့ဒီပြင်မတက်နိုင်ဘူးဟိုလူလာလူလာညာစောင့်နေကြရမှာပဲဒီတော့တွင်ရွာထဲမှာမနေဘဲနဲ့တော်ထဲမှာရှောက်လေနေကြရင်ကောင်းလိမ့်မယ်ထင်တယ်ထထတော့တက်စီကိုပြန်လှုပ်လိုက်ပြီးတော့ကိုတက်တယ်မနက်ဖြန်မနက်စောစောမှပဲလာခေါ်ပါစေ။ချားလာလို့ပြောတော့ကိုတန်တင်လည်းဥဆန်ရှာရဲ့အမိန်တိုင်းဆောင်ရွက်ခဲ့ပါရီ။အဲ့ဒီညမောင်နှံတဲ့တစ်ပြိုင်နက်ကျွန်တော်တို့၃ယောက်လည်းဥမိုးသီးရဲ့တဲနဲ့15,000ခန့်ကွာဝေးတဲ့စပယ်ယုံကလေးနီးမှာစောင့်ဆိုင်နေကြပါရီ။ကိုတန်တင်ကတကားကိုဖွင့်ထားလို့ဝင်မယ်လဲ။ဥဆန်ရှာကတော့ဒီလိုမျိုးပြုလုပ်ခဲ့ရင်တမင်ထောင်ချောက်စင်နာကြောင့်ရိတ်စားမိသွားလိမ့်မယ်လို့ဆိုပြီးတော့တော့နဲ့ပိမြဲတိုင်းပိတ်ထားစေပါရီ။ဒါအပြင်ကိုတန်တင်ကအတွင်းထဲမှာစောင့်နေကြဖို့အတွက်အကြံပေးသေးရာဦးဆန်ရှာကအပြင်ကနေစောင့်မှသာကောင်းမယ်ဆိုတာကြောင့်စပယ်ယုံကနေစောင့်ကြည့်နေကြခြင်းဖြစ်ပါလေဒီလိုနဲ့ကျွန်တော်တို့လည်းစပယ်ယုံနီးမှရှိတဲ့မြက်ခင်ပေါ်မှာမှောက်ချီတကာပက်လက်လန်ချီတလဲနဲ့စောင့်နေကြစင်မှာကြားကိုလင်းစင်ပေါ်မှာချောင်းနဲ့မုတ်ဆိုးရဲ့အဖြစ်မျိုးသတိရမိသေးပါလေကြားသားလျင်ရံမှုတတ်တာမဟုတ်ပဲကျွန်တော်တို့ရဲ့တရားခံမှာလည်းထင်ကြေးအဖြစ်တော့အလွယ်တကူနဲ့အဖမ်းခံမှာမဟုတ်ပဲနဲ့အသက်နဲ့လဲပြီးတော့ခုခံလိုက်မယ်လို့တွေးထင်ပွဲရှိတာကြောင့်ရင်ဖို့လိုက်ဖွယ်ရာနဲ့ထိတ်လန့်ဖွယ်အချင်းရများစွာရှိပါလေကျွန်တော်ကဥဆန်ရှာနေတူဒီလိုမျိုးစောင့်ခဲ့ရဘူးတဲ့အချိန်မှောင်အတော်များပြီဖြစ်ပေမဲ့
ရှင်ထဲမှာတထိတ်ထိတ်မမီဘဲနဲ့မနေနိုင်ခဲ့ပါဘူး။ဒါဇန်းရှိရဲ့လာကလေးကလည်းဝါဆိုလာအလျောက်တိမ်ပုံများရဲ့ကြမှာခက်ဆော့ဆော့ကလေးကနေဝိုးတိုဝါတာထွက်ပေါ်လျက်ရှိပါရဲ့။ရှင်နိုင်၊၉နိုင်၊၁၀နိုင်ထိုးပေမဲ့ပေါ်မလာသေးပါဘူး။ရွာထဲမှာတော့အင်မတန်တိတ်ဆိတ်လျက်ရှိပါရဲ့။၁၇နိုင်ထိုးတဲ့အခါမှာလောင်းဝင်သွားပြီးဖြစ်ပြီးတော့တဝင်းလုံးမှောင်မဲလျက်ရှိလေရာကာလာသားများလည်းမသားအိမ်ဖဲဝိုက်မှပြန်စားပြူကြပါရဲ့။၁၇နှစ်ခွဲတဲ့အခါမှာတော့မိုးကလေးတစ်ဖွဲ့ဖွဲ့ကျလာလေရာကျွန်တော်တို့လည်းအသက်ဆောင်ယူလာခဲ့ကြတဲ့မိုးကိုင်အင်ဂျီများအောင်သာအားကိုးကြရပါသေး။၁၂နှစ်ထိုးတဲ့အချိန်ခါမှာတော့တမိုင်ခန့်ဝေးတဲ့ပြည်လမ်းမကြီးပေါ်မှာမော်တော်ဆိုင်ကယ်တစ်စီးရဲ့အတန်းကိုကျရပြီးတဲ့နောက်ပျောက်ွယ်သွားပြန်ပါသေး။၁၂နှစ်ခွဲလောက်မှာစပယ်ယုံပေါ်သို့မိုးကလေးတစ်ဖြောက်ဖြောက်ကျနေရကြောင့်ကျွန်တော်မှငိုင်မီးစပြူလာပြီးတော့ချက်ခနဲအတန်းတစ်ခုကျလိုက်ရတာနဲ့မျက်စိပြန်ကျဲလာပါသေး။အရိတန်ကတော့ဝင်းတကောက်ဖွင့်တဲ့အတန်းနဲ့တူရဲလို့အောင်မိနေစမှာတစုံတယောက်သောသူကဝင်းတကားစီမံနေတဲကလေးဘက်သို့တဖြည်းဖြည်းလာနေပါလေအတန်းချောင်းတိတ်ဆိတ်နေပြီးတဲ့နောက်တဲကလေးစီမံတချောက်ချောက်နဲ့ကြားရပြန်တဲ့ကြောင့်တစုံတယောက်သောသူဟာတောခလောက်ဖွင့်ဖို့အတွက်ကြိုးစားနေကြောင်းသိရှိရပါတယ်စပယ်ယုံရှိရမှတဲတကားစီတို့အကာအကွယ်မရှိပေမဲ့လည်းမှောင်အတိပြီးနေရကြောင်းဘာကိုမှမမြင်ရပါဘူးဒါပေမဲ့နောက်တစ်ခဏမှကျွီကနေမိတန်ကြားလိုက်ရတာကြောင့်တော့ခလောက်ဖွင့်လို့ရပြီတကားပွင့်သွားချောင်းသိလိုက်ရပါတယ်တခဏများကြာပြန်တော့တဲကလေးတွင်းထဲမှာတဝင်းဝင်းအရာမြင်ရတာကြောင့်လက်နှိပ်တံပြီးနဲ့ထိုးကြည့်နေချောင်းသိကြရပါတယ်ဒီကကျွန်တော်တို့သုံးဦးသားလဲစပယ်ယုံမှထလာကြပြီးတော့ပတင်းပေါက်ချာမှတဲတွင်းထဲကိုချောင်းကြည့်ကြရာလက်နှိပ်တံပြီးရောင်ကကြွက်လျှောက်ပေါ်ရှိပစ္စည်းများကိုဟိုမှဒီမှထိုးပြီးရနောက်စာအုပ်များထက်လျက်ရှိတဲ့နေရာမှာရပ်နေပါတယ်ဒီနောက်လက်တစ်ဖက်ကစာအုပ်ကြီးတအုပ်ကိုယူပြီးတော့စပွဲပေါ်မှာတင်ကစာမျက်နှာများလှန်လောနေပါလေ။နောက်ဆုံးမှာတော့အလိုရှိတဲ့အရာကိုတွေးဟန်နဲ့စာရွက်တစ်ရွက်နှစ်ရွက်ကိုစာအုပ်မှာဆုပ်ယူပြီးစာအုပ်ကြီးကိုချက်ချောက်ပေါ်မှာပြန်ထားလိုက်ပါလေ။ဒီနောက်အဲဒီလူကလက်နှိပ်ဓာမီကိုပိတ်ကတဲပေါက်မှာပြန်ထွက်လာပြီးတကားကိုပြန်ပြီးတော့ဆေးလျက်ရှိစမှာကိုတန်းတင်ကအဲဒီလူရဲ့လဲခုတ်ကိုစုံညက်ပြီးတော့ဖမ်းဆီးလိုက်ပါလေ။အောင်မလေးဗျာလို့ဩလိုက်တဲ့အတန်းမှာကျွန်တော်ရဲ့တသက်မင်းနိုင်တော့မယ်လို့မထင်ပါဘူး။အလုံးအမင်းထိတ်လန့်ခြင်းတည်းဟုသောအဖြစ်ကိုဒီအတန်ကဲ့သို့ထင်ရှားအောင်ဖော်ပြနိုင်တဲ့အခြားအတန်မျိုးကျွန်တော်မကြားရဘူးပါဘူး။ဦးဆန်ရှားကလည်းကိုတန်းတရုံကူညီလျက်ရှိစမှာကျွန်တော်ကအသည့်ပြင်ဆင်ထားတဲ့ဖျောင်းနိုင်တဲ့တိုင်ကိုထုံညီပြီးတော့တဲတွင်းထဲဝင်ကဇပွဲပေါ်မှာစိုက်ထောင်လိုက်ပါရီ။ဦးဆန်ရှားနဲ့ကိုတန်းတင်တို့လည်းဒူးများတဆက်ဆက်တုံရင်လျက်ရှိတဲ့လူကိုတဲတွင်းထဲသို့ခေါ်လာခဲ့ကြပါရီ။လက်ဆတ်တော်လူတွေပဲကိုတော်ပါသေးရဲ့ဗျာကျွန်တော်ရဲ့စိတ်ထဲမှာတော့တဆေများလားလို့သိပြီးတော့ကြောက်သွားတာပဲလို့ပြောတယ်ကျွန်တော်လည်းဦးဆန်ရှားနဲ့ကိုတန်းတင်တို့ရဲ့အလဲမှာထိုင်လျက်ရှိတဲ့လူကိုမီးရောင်ထဲမှာကြည့်မိလေရာပိန်ပိန်ပါပါတေးသေးသွဲသွဲအသက်20ကျော်ခန့်ရှိတဲ့လူတစ်ယောက်ဖြစ်ပြီးဘိုးကအင်ကြီးအတွင်းမှာဗလီဇာကုတ်နဲ့ပိုးပေါင်းမီတို့ဝစ်စင်ထားကြောင်တွေ့ရပါတယ်အဝေးအစားနဲ့အင်္ဂါရုပ်ကိုကြည့်ခြင်းအဖြစ်လူကုန်ထန်သားအင်္ဂလိပ်စာတတ်တယောက်ဖြစ်တယ်လို့သိနိုင်ပါတယ်ဒါပေမဲ့ကြောက်လန့်နေလိုက်ပုံကတော့ပြောစရာမရှိမျက်လုံးများဝိုင်းပြီးတော့တောများခက်ခိုက်တုံလျက်ရှိပါတယ်ပြောစမ်းမင်းဘာလာလောက်တာလဲဆိုပြီးတော့ကိုတန်းတရမြေလက်ရခမည်းတော်ကပလိတ်တွေမှတ်တယ်ကျွန်တော်နဲ့ဦးမိုးသီးတရနဲ့ဘာမှမဆိုင်ပါဘူးဗျာဆိုပြီးတော့တုံတုံရင်ရင်ပြန်ပြောချပါတယ်ဆိုင်နေမဆိုင်ဘူးဆိုတာနောက်တော့သိမှာပေါ့လေမင်းရဲ့နာမည်ကဘာသူများလဲဘာတော်ပါခမည်းမင်းဘာလာလောက်တာလဲဒီလိုမေးတော့ကျွန်တော်တို့ရဲ့မျက်နှာများကိုတယောက်စီကြည့်ပြီးရနောက်တဝဲမြို့မှာမြန်မာတွေကရှေးဦးစွာအသက်အာမခံသဘောမျိုးအလုံးလုံးတဲ့ဥတာကတော့ကုမ္ပဏီဆိုတာကြောက်ဘူးကြလားငွေ9သိန်းကျော်လောက်အကျွေးတင်ပြီးတော့အသက်ပေါင်ထားတဲ့လူကိုငွေမပေးနိုင်လို့ထွက်ပြေးသွားတဲ့ဥတာကတော့လားဟုတ်ပါတယ်ဥတာကတော့ဆိုတာကျွန်တော်ရဲ့အဖေပါပဲအသက်အာမခံကုမ္ပဏီပိုင်းဥတာကတော့ထွက်ပြေးခြင်းနဲ့လေတကြီးဦးမိုးသည်လှန်ထိုးတည်ဆုံခြင်းမှာအလန်းကွာလာကြလားလို့ကျွန်တော်ကစဉ်းစားမိပေမဲ့နားဆိုင်ပြီးတော့ထောက်နေမိပါတယ်ဒီနောက်မောင်မတော်ဆက်လက်ပြီးတရင်ဖြစ်နေတာကတော့ကျွန်တော်ရဲ့ဖေဟာအဖိုးတန်စာချုပ်တွေကိုယူပြီးတော့ထွက်ပြေးတယ်လို့ပြောနေကြတယ်။မဟုတ်ပါဘူးခင်ဗျာ။ကျွန်တော်အသေးချာသိပါတယ်။ဟိုတုန်းကတင်းမောပတ်မမှန်လေတော့ကျွန်တော်ရဲ့အဖေကကိစ္စလည်းအရေးကြီးတဲ့အတွက်ဘောက်တူတစ်စင်းကျုံတာနဲ့ပဲစာချုပ်ဆက်ကူတွေနဲ့ရန်ကုန်လိုက်သွားတာဟုတ်ဗျ။ကျွန်တော်တို့သားမီကိုတော့အစုချေရာတွေစင်းရင်အောင်ပေးထားခဲ့တယ်။ဒီဟာတွေကိုရောင်းပြီးတော့ပြန်လာတဲ့အခါမှာသူတပားချေးပေးစရာရှိသမျှကိုတပြားမှမကျန်အောင်ပေးဆက်ပါမယ်လို့ပြောသွားရှာပါတယ်ခင်ဗျာ။ဒီကလေးကကျွန်တော်ရဲ့အဖေထွက်သွားလိုက်တာအခုတတိပြန်မလာတော့ပါဘူးခမ။သူစီးသွားတဲ့ဖောက်တူကပင်လယ်မှာမုန်တိုင်းမိပြီးတော့ဖြစ်သွားတယ်လို့ကျွန်တော်တို့ကြားရပါတယ်။ဒီတော့ကျွန်တော်တို့သားမီးရဲ့စိတ်ထဲမှာ
အဖေရောရှယ်ယာလက်မှတ်တွေရောပင်လယ်ထဲမှာမြုပ်ပြီးတော့ဆုံးရှုံးကုန်ပြီလို့ထင်မိကြတယ်ဒီလိုထင်မှတ်နေတော့မှအဖေရဲ့မိတ်ဆွေတယောက်ကပျောက်သွားတဲ့ရှယ်ယာလက်မှတ်အချို့ဟာအယောင်းဝယ်လုပ်နေတာကိုမြင်ခဲ့ရတယ်ဆိုပြီးတော့ကျွန်တော်တို့ကလာပြောတာ ਉਹ ကျွန်တော်တို့အတွက်ပစ္စည်းရဒီလောက်အရေးမကြီးပါဘူးဒါပေမဲ့ကျွန်တော်ရဲ့အဖေဟာလူလိန်ကြီးတယောက်ဖြစ်နေနာမည်ပြတ်ပြီးတော့ကြံရိတ်ခဲ့မှာကိုဘယ်ခံနိုင်မလဲဒါနဲ့ကျွန်တော်ကလူလားမြောက်တဲ့အခါမှာမွေးသားဖခင်အတရေကိုပြန်ဆယ်လို့တဲ့အကျံစီနဲ့ရှယ်ယာလက်မှတ်တွေကိုလိုက်ပြီးတော့စုံစမ်းတော့ဒီတဲပိုင်ရှင်ဦးမိုးသီးစီမှာခြေရာဆုံးနေတာတွေ့ရပါလိမ့်ရောခမညာဒီလူအကြောင်းစုံစမ်းကြည့်ပြန်တော့လဲအရင်တုန်းကရန်ကုန်နဲ့တဝဲပုံကူးတဲ့လေတကြီးလောက်ဘူးတဲ့ဒီတော့ကျွန်တော်တို့တွေးမိတာကကျွန်တော်ရဲ့ဖေဟာဘောက်တူမြို့လို့ဖြစ်စေတနည်းနည်းနဲ့ဦးမိုးသီးရဲ့လက်ထဲကိုရောက်သွားပြီးတော့ဦးမိုးသီးရရှယ်ယာတွေကိုရောက်သွားဟန်တူတာပေါ့ဦးမိုးသီးနဲ့တွေ့ရင်အဖေရဲ့အကြောင်းမေးမြန်းရသည်ဖြစ်စေရှယ်ယာအကြောင်းကိုမေးမြန်းရသည်ဖြစ်စေတခုခုတော့သိရတော့မှာပဲလို့အောင်းမိပြီးတော့သူ့နေရာကိုခြေရာခံပြီးတော့လိုက်လာမိတယ်။တွေ့လဲတွေ့ရောဦးမိုးသီးလည်းတင်နေပါရောခမညာ။ခွာကြလိုက်ပုံကတော့ပြောမနေပါနဲ့။ဒါပေမဲ့သူ့ရဲ့အမှုစစ်တုံးကတော့တဲထဲမှာစည်ရင်ဆောက်ကြီးတွေတွေ့ရတယ်လို့သတင်းထဲမှာဖတ်ရတဲ့အတွက်ကျွန်တော်အဖေရဲ့ရှယ်ယာတွေအကြောင်းကိုသူ့ရဲ့စည်ရင်ဆောက်တွေထဲမှာတွေ့လို့တွေ့ရညာသဘောထားပြီးတော့မနေ့ညတော့တခေါက်လာရှာတာတော့ဖွင့်မရတာနဲ့ပြန်သွားရတယ်ခမညာ။ဒီနေ့ညဖွင့်လို့ရလို့ကျွန်တော်တွေ့လို့တဲ့စည်ရင်ကိုလည်းတွေ့ရရောခမရတို့ကလည်းလောက်ဖမ်းကြပါလိမ့်ရောခမရတသက်လုံးကန်ဆိုးတဲ့အကောင်ပါပဲကျွန်တော်ကကန်ဆိုးတဲ့လူတစ်ယောက်ပါပဲလို့ပြောတယ်ဒါပဲလားဒါပါပဲခမရဒီပြင်ဘာမှပြောစရာမရှိတော့ဘူးလားဟုတ်ကဲ့မရှိပါဘူးခမရမနေ့ညနဲ့အချိန်တုန်းကဒီတဲတဲကိုမင်းတစ်ခါမှမရောက်ဘူးလားဟုတ်ကဲ့မရောက်ဘူးပါဘူးခမရဒါဖြင့်ဒီစာအုပ်ကတဲတဲကိုဘယ်နဲ့ရောက်နေသလဲဒီလိုမျိုးတော့ကိုတန်းတင်လဲမဆုစာအုပ်လေးကိုပြလိုက်ရအောင်မောင်ဖတော်မှာမျက်နှာကိုလဝန်းတစ်ဖက်နဲ့ဖုံးပြီးတော့ဒီကုံလုံးတစ်ဆက်ဆက်တုံနေပါလေဒီနောက်မှာတော့ဒီစာအုပ်ကိုခမရဘယ်ဟန်နေရလဲကျွန်တော်ကပျောက်ပြီလို့မှတ်နေတာလက်စားတော့ခမရရဲ့လက်ထဲကိုရောက်နေရဟုတ်လို့ပြောတယ်ဒီခါမှာကိုတန်းတင်ကမျက်နှာထားတဲ့နဲ့တော်တော့မင်းပြောစရာရှိတဲ့စကားကိုယုံကြမှပြောပြီးတော့မင်းငါနဲ့ဌာနကိုလိုက်ခဲ့ရမယ်လို့ပြောပြီးဦးဆန်ရှာဖတ်ကိုလဲကဆရာလိုက်ခဲ့တာကျေးဇူးပါပဲဆရာကျွန်တော်ကကျွန်တော်လုပ်ရင်လေဒီလမ်းတိုင်းသွားဖို့ပါပဲလက်စတော့ဆရာကိုခေါ်ခဲ့ရတာအပိုလိုဖြစ်နေပြီထင်ပါရဲ့ဒါပေမဲ့ကျေးဇူးတင်ပါတယ်ဆရာ gain ကျွန်တော်တို့ဒီနေ့ညတကြီးအိမ်မှာအိပ်ပြီးတော့မနက်စောစောတက်စီလာခေါ်มาပဲပြန်ချဖို့ရှိတော့တာပဲလို့ပြောတယ်နောက်တနေ့မှာတော့ကျွန်တော်တို့လည်းရန်ကုန်တို့ပြန်လာခဲ့ကြရအောင်ဦးဆန်ရှာလေတမန်နှလုံးပျောက်နေပြီးရနောက်နေ့လယ်လောက်မှပေါ်လာပါတယ်ကိုသိမ်းမောင်ဒီမှုခမရဘယ်နဲ့ထင်တယ်လဲဗျခမရမကျေနပ်ဘူးမလားကျွန်တော်ရိပ်မိပါတယ်မကျေနပ်ဆိုရင်တော့ကိုတန်းတေပေါ်မှာကျုပ်အထင်ကြီးခဲ့တာတွေတဲတဲ့ရေသွန်ဖြစ်ကုန်တာပဲဗျသူ့လုပ်ပုံမကျေနပ်လို့ကိုတောင်ဝင်တဲ့ကိုစီမံထားတာလေးတခုရှိတယ်ဟမ်းမဲမဟမ်းမဲတော့မပြောတတ်ဘူးဗျဒီလိုပြောပြီးတော့ဦးဆန်ရှာလဲသူ့နာမည်နဲ့ရောက်ရှိနေတဲ့စာရေးများကိုတခုစီဖွင့်ကြည့်ပြီးတော့တစောင်းသောစာကိုဖတ်ကြည့်ပြီးရနောက်ကြည်ရွှင်တဲ့မျက်နှာမျိုးရုပ်တရက်ဖြစ်ပေါ်လာပါတယ်နေရာကြောက်ပြီးပြောကိုသိမ်းမောင်ကျုပ်ရဲ့တော်ကင်းကြိုက်နေပြီမယုံမသိစာကလေးတစောင်းတစောင်းလောက်ရေးပေးစမ်းပါဗျကိုသိမ်းမောင်လို့ပြောတာကြောင့်ကျွန်တော်မှအောက်ပါစားနှဆောင်ကိုစီကုံးခဲ့ရပါတယ်တဆောင်ကတော့ကန္နာလန်းနေကူလီကန်ထရိုက်အာမတ်အလီထန်ကိုဖြစ်ပြီးတော့အချောင်းရမှာစာအုပ်ရရှိချောင်းဘောက်တူနဲ့လိုက်နိုင်မဲ့အချောင်းရေချောင်းအလုပ်သမား၃ယောက်ကိုမနက်ဖြန်7:00တိတိအချိန်မှာမိမိထံဆေးလုပ်ပါမယ့်အချောင်းပါရှိပါတယ်ဒုတိယစာမှာတော့ဌာနကိုကိုတန်းတင်ထန်ဖြစ်ပြီးတော့အချောင်းရမှာမနက်စာမစားမီ9:00ခွဲတိတိရအောင်လာစေလိုချောင်းအရေးကြီးတဲ့ကိစ္စတစ်ခုရှိချောင်းပါရှိပါတယ်ဦးဆန်ရှာပထမစာမှာလေတကြီးဦးသိန်းဟန်ဆိုတဲ့လက်မှတ်ရေးထိုးပြီးတော့ပြူမြဲထုံးစံအတိုင်းဂေါရန်ဂျီကလာချာပရာစီလေးကိုဆေးလို့ပေးပို့စေပါရီနောက်တနေ့9နိုင်ခွဲရတဲ့တပြိုင်နက်ကိုတန်းတင်ရောက်ရှိလာပြီးထမင်းပွဲမှာထိုင်ကြပါရီကိုတန်းတင်ကကြည်ရွှင်တဲ့မျက်နှာထားနဲ့စကားမြလျက်ရှိပါရီကိုတန်းတင်ခမရရဲ့ယူပုံစပုံကမှန်ရဲ့လားဒီထက်မှန်တာတော့ဘယ်မှရှိအောင်မလဲဆရာကြီးကျောက်ရဲ့စိတ်ထဲမှာတော့နည်းနည်းဇဝေဇဝါဖြစ်နေတယ်ကိုတန်းတင်ရဲ့ဒီလောက်ရှင်းနေတဲ့အမှုပဲဗျာဆရာဇဝေဇဝါဖြစ်နေတာအံ့ဩပါရဲ့ဒီလိုဆိုရင်ကျုပ်စမ်းစစ်တာကိုခမခံနိုင်မှာမလားကိုတက်တယ်စစ်ချင်တယ်လို့စစ်ပါဆရာဒီလိုဆရာရဲ့မောင်ဘတော်ကတဝဲရရောက်လာပြီးဟွာယောဟိုတယ်မှာတဲအဲ့ဒီညကဦးမိုးတီရဲ့အိမ်ကိုသွားရှယ်ယာရဲ့အကြောင်းကိုစကားများရာနေစပြီးတော့လှန်နေကောက်ထိုးတယ်တဲရနေထွက်ပြီးတော့မှတ်စုစာကိုကြံနေရတယ်မရောရသေးတဲ့ရှယ်ယာရီများရှိအောင်မလားဆိုပြီးတော့နောက်တညပြန်လာလို့တကားဖွဲ့မရဘူးနောက်ဆုံးညမှာတော့မော်တော်ဆိုင်ကနေလာပြီးတဲတဲ့ဝင်ရှာထွက်တော့ကျွန်တော်တို့နဲ့တွေ့မစိစက်ဘူးလားဆရာကြီး
ဒီလိုသုံးသပ်တဲ့အခါဦးဆန်ရှာလည်းပြုံးပြီးတော့ဥကားကိုရမ်းလျက်ရှိပြီးဒါထက်တော့ကိုတန်းတင်လူတယောက်ကိုလှမ်းနဲ့ထုတ်ချင်းပအောင်လို့ထိုးဆန်းမှုရလားဟောဒီကကိုသိမ်းမအောင်မေးစမ်းကြည့်စမ်းဝတ်သက်ယုံသွားပြီးတော့ဝတ်သေးကောင်ကိုကျုပ်ကိုယ်တိုင်စမ်းထိုးကြည့်တာတချမ်းမှထုတ်ချင်းပအောင်မထိုးနိုင်ဘူးခမည်းရဲ့တရေခံလိုမျိုးလူပိတ်ညော်ကလေးကဦးမိုးတီးရဲ့ခန္ဓာကိုယ်ထုတ်ချင်းပအောင်ထိုးတဲ့အပြင်ထရံမှာလက်သုံးသက်လောက်စူးဝင်အောင်ထိုးတယ်ဆိုတာရုတ်တရက်ရှိပါမလားဗျပြီးတော့လေဒီတငယ်လေးလိုလူစားမျိုးကဦးမိုးသီးနဲ့ချက်အရက်ထိုင်းတောက်မဲ့လူစားမျိုးလားကိုတန်းတင်နောက်ထပ်တစ်ချက်ကတော့ဟိုညာတော့ကခန်းစည်းပေါ်မှာမျက်နှာရှိတ်ခနဲမြင်ရတယ်ဆိုတာကလေကတုံးကြီးနဲ့လူဆိုမဟုတ်ဘူးလားဦးမိုးသီးကိုတတ်တဲ့လူကဒီလိုမျိုးညောင်ကြီးညောင်ညက်ဘလာမျိုးမဟုတ်နိုင်ဘူးကိုတန်းတင်ရဲ့ဦးဆန်ရှားကဒီလိုပြောလိုက်ရာကိုတန်းတင်ရဲ့မျက်နှာမှာလည်းတဖြည်းဖြည်းညှိုးသည့်ထက်ညှိုးငယ်သွားပါတယ်ဒါပေမဲ့အရှုံးမပေးသေးဘူးဆိုတဲ့အမူအရာနဲ့ဟိုညာတော့ကမောင်ဘတော်တဲတဲဝင်လာတယ်ဆိုတာတော့ဆရာမငင်းနိုင်ဘူးမဟုတ်လားဆရာမကျေနပ်ပေမဲ့ရုံမင်းကျေနပ်ရင်ပြီးတော့ပေါ့ဆရာရေပြီးတော့လေဆရာဟာပြောတာပြောနေတယ်တရားခံမိရလည်းမဟုတ်ဘူးကျွန်တော်ကတော့မိထားပြီဆရာရဲ့တရားခံဘယ်မှာလဲလို့မေးတယ်လေကားပေါ်ရောက်နေပြီထင်တယ်ကိုတန်းတည်းရဲ့ခြောက်လုံးပြူကိုအသိပြင်တာနော်လို့ပြောတယ်ဒီခဏမှာပဲလေကားပေါ်ကခြေတံများကြားရပြီးတဲ့နောက်ခက်ချက်ချက်အံတံများလည်းအချင်းချင်းတိုက်ပင်နေကြရရှိပါတယ်ကျွန်တော်တို့ရဲ့အစီအခံကတကားခောက်တန်ကြတာနဲ့ဖွင့်ကြည့်ပြီးဦးဆန်ရှားထံလာသူ၃ယောက်အပြစ်မှာရောက်နေကြအောင်ပြောလိုက်ရာဦးဆန်ရှားတယောက်စီခေါ်သွင်းခဲ့ဖို့အတွက်အမိန်ပေးလိုက်ပါတယ်ပထမဝင်လာတဲ့သူမှာရိုးပိန်စမ်းချောင်းဘိန်းစားရုပ်လက္ခဏာမျိုးရှိပြီးနာမည်ပဲနဲ့ခေါ်တယ်လို့ဦးဆန်ရှားအမိတော့ဘာထုံးမလို့ပြောပါတယ်ဝမ်းနေပါတယ်ကိုဘာထုံးလူပြစ်နေပြီဗျရော့လမ်းစိတ်ငါးချက်ယူဟိုခန်းထဲဝင်ပြီးတော့စောင့်နေစမှာ哦နောက်တစ်ယောက်ခေါ်ခဲ့ဟေးလို့ပြောတယ်ဒုတိယလူမှာပါခွက်ခွက်ရှိတဲ့လူဖလန်ကလေးတယောက်ဖြစ်လေရာဦးဆန်ရှားနာမည်ပဲနဲ့ခေါ်တယ်လို့မေးမြန်းတော့တုတ်ကြီးလို့ခေါ်ပါတယ်ဆရာလို့ပြောတယ်။ဒီခါမှာဦးဆန်ရှားပြုံးပြီးတော့မင်းအမေနဲ့နာမည်ကိုမှဲ့မှမှတ်တတ်ပလိ။နာနိုင်ပြီးတော့ပိန်နေရောထင်ပါရဲ့လို့ပြုံးကပြောပြီးရခင်လူကဲ့သို့လမ်းစိတ်ငါးချက်ပေးကစောင့်နေဖို့အတွက်ပြောထားပါတယ်။တတိယလူမှာတော့ထောင်ထောင်မောင်မောင်လူလုံးလူဖန်ကောင်းပြီးတော့မောင်အိုးကြီးများဖူးထွက်လျက်ကျယ်ဝင်းနဲ့ရင်ပတ်လဲရှိပါတယ်။နာမည်ပဲနဲ့ခေါ်တယ်လို့ဦးဆန်ရှားအမေမြရာမန်းတင်မာလို့ပြန်ပြောပါတယ်အင်္ဂလိပ်စာများသင်ဘူးလားလို့ပြီးတော့လဲ6တီး6ချက်သင်ဘူးပါတယ်လို့ဖြေတယ်ဒီတော့ဦးဆန်ရှားကဘောက်တူများလိုက်ဘူးလား15ခေါက်လောက်လိုက်ဘူးပါတယ်ရန်ကုန်နဲ့တဝယ်ကိုမှတ်တယ်ဟုတ်ပါတယ်လာခဘလောက်လိုချင်လဲသူထမင်းစားပြီးတစ်ခေါက်60ရလို့ပါတယ်ချက်ချင်းလိုက်နိုင်ပါမလားဟုတ်ကဲ့လိုက်နိုင်ပါတယ်ဒါဖြစ်ရင်တော့လက်မှတ်ထိုးပြီးတော့လို့ပြောပြီးတော့ဦးဆန်ရှားလည်းအစင်သစ်ပြင်ဆင်ထားတဲ့ပုံစံစာရွက်တစ်ရွက်ကိုထုတ်ပေးပါတယ်။အဲဒီလူကဖောင်တန်ကိုလှမ်းယူပြီးတော့စာရွက်ကိုဇပွဲပေါ်မှာဖြန့်ခင်းပြီးဘယ်နေရာမှာလက်မှတ်ထိုးရမလဲမသိတာကြောင့်ရီတီယာတာဖြစ်နေစမှာဦးဆန်ရှားလည်းထိုင်ရမှထပြီးတော့အဲဒီလူရဲ့နောက်မှာချင်းကပ်ပြီးမှန်ဆန်မှန်ဆန်လို့ပြောပြောဆိုဆိုနဲ့အဲဒီလူရဲ့လက်စီတို့ဦးဆန်ရှားရဲ့လက်များရောက်သွားပါတယ်။နောက်ထပ်တစ်ခဏမှာချက်ကနေအတန်ကြားလိုက်ရပြီးရနောက်ဝုန်းကနေဖြစ်ပြီးမန်တင်နဲ့ဦးဆန်ရှားတို့ကျမ်းမော်တို့နှစ်ယောက်သားလုံထွေးပြီးတော့ချက်သွားပါရီမန်တင်မှာခွန်အားပလကြီးမားသူတယောက်ဖြစ်တာကြောင့်လူသားမန်နှစ်ယောက်ခန့်မြောက်ခွန်အားရှိပြီးဦးဆန်ရှားတို့တောင်လက်ထိတ်ခက်လျက်တန်းလန့်နဲ့နိုင်နေတော့မီကဲ့သို့ဖြစ်နေပါရီဒီအချိန်မှာဖြတ်လက်တဲ့ကိုတန်းတင်ကခြောက်လုံးပြုတ်နဲ့နှစ်ထင်းုံတိတ်လိုက်ရာမန်တင်လည်းပါဇက်ကိုဟပြီးတော့လက်လျှော့လိုက်ရပါရီဦးဆန်ရှားလည်းမော်ကြီးပန်းကြီးနဲ့ကျမ်းမြေပေါ်မှာထလာပြီးကိုတန်းတင်ထမင်းတန်းလန့်ဖြစ်နေပြီမတဲခိုင်းပါလေတရခန့်အစစ်ကိုမိပြီမို့လို့မိမိန်ကြီးစားနိုင်ပြီမဟုတ်လားလို့ပြောလိုက်ရာကိုတန်းတင်လည်းရှက်ကိုရှက်ခံမျက်နှာထားနဲ့ကျွန်တော်ပြမမိတာတောင်းပန်ပါလေဆရာကျွန်တော်ဘယ်အခါမှဆိုအန်ဒီဝါတိကတပည့်မှတ်လိုက်ပါတော့ဆရာအမှန်တိုင်းပြောရမှာဖြင့်အခုတော့မှဘယ်နည်းနဲ့ဆရာလုပ်တယ်ဆိုတာကိုကျွန်တော်မတွေးနိုင်အောင်ဖြစ်နေပါသေးတယ်လို့ဝန်ခံစကားပြောချပါရီဒီတော့ဦးဆန်ရှားပြောလိုက်ပြီဝါနူသေးတဲ့သူဆိုတာတခါတခါတော့ဒီလိုပဲမှားတတ်တာပေါ့လေနောက်ခါမှတော့စင်ကျင်လာလိမ့်မပေါ့မောင်ရင်ရဲ့စိတ်ထဲမှာမောင်ဖတော်တက်တက်ဆွဲဖြစ်နေရတဲ့တရခန့်အစ်မန်းတေယုံဂယုမဆိုင်နိုင်အောင်ဖြစ်သွားတာကိုဖြိုးဆရာကြီးတို့တရခန့်ခေါ်ချင်းခေါ်တရလူခေါ်ချင်းခေါ်ကျုပ်ကတော့သူ့ကိုမတတ်ရင်ကို့ကိုတတ်မယ်လို့မြင်လို့ကိုဟာဥအောင်တတ်လိုက်ရတာအမှန်ပဲဗျခမရတို့ကမယုံဘူးထင်တယ်ဆိုပြီးတော့ကိုမန်းတေယာကြားဖြတ်ပြီးတော့ဝင်ပြောပါတယ်ဒီလိုလဲတထိချတော့မဟုတ်ပါဘူးလေပြောပဲပြောစမ်းမအောင်ယုံသိရင်ယုံရတာဘောလို့မြင်မြန်ပါတယ်သူကဓာဖွင့်လို့ကျုပ်ကဥအောင်လှမ်းနဲ့ထိုးလိုက်တာဗျနေစမအောင်ခမရကဘယ်နဲ့ဟိုတဲတဲကိုရောက်နေရလဲဒီလိုဗျလွန်ခဲ့တဲ့10နှစ်လောက်တုန်းက
ကိုမိုးတီးရလေတကြီးလို့လို့ချုပ်ကသူ့ရဲ့ဘောက်တူမှာလှုပ်သားဖြစ်နေလိုက်ဘူးတယ်။တနေ့တော့ရန်ကုန်ကနေဖိတ်ကိုပြန်မှာမုံတိုင်းမီလို့ချောင်းတစ်ခုထဲမှာခိုးနေပြီးမုံတိုင်းငိန်လို့ထွက်လာကြရမှာတန်ဖြူတက်တာကလေးတစ်လုံးနဲ့မျောနေတဲ့လူတစ်ယောက်ကိုချုပ်တို့တွေ့လို့ဘောက်တူပေါ်ကိုဆက်တင်ခဲ့ကြတယ်။ဒီလူပြောပုံအရကတော့သူ့တို့ရဲ့ဘောက်တူဟာမုံတိုင်းမီလို့မှောက်သွားပြီးလူတွေအားလုံးတေကုန်ကြရမှာသူတယောက်တည်းတန်ဖြူတက်တာကလေးကိုတွေ့ပြီးလို့နေတဝက်လုံးလုံးမျောနေရပါတယ်တဲ့။သူ့ရဲ့တက်တာကလေးကလေလုံးနဲ့တက်တာမို့လို့ရေးမွေးနိုင်ဘူးဗျ။ဒါနဲ့ပဲဒီလူကိုကျုပ်တို့ကဘောက်တူဘောက်ကိုဆက်တင်ပြီးလေတကြီးကိုမိုးတီးနဲ့တီတိုတီတိုဘာတွေများတိုင်ပင်ကြတယ်တော့မသိဘူး။တနေ့ကျတော့ဒီလူပျောက်သွားရောဗျ။လေသားတွေအားလုံးကအညာအချိန်မတော်မှာလေဘောကနေကြာသွားတယ်လို့ထင်နေကြတာပေါ့။ဘယ်ဟုတ်လိမ့်မလဲ။တကောင်ကျော်လင်းရကြီးချိန်မှာကိုမိုးတီးကရေထဲကိုတွန်းချလိုက်တာကျုပ်ရဲ့မျက်စိနဲ့တက်အပ်မြင်လိုက်ရတာ။ဒီလူကိုကိုမိုးတီးကတက်လိုက်တာလို့ပြောလိုက်ရ။ကျွန်တော်တို့လည်းမောင်ဘတော်ရဲ့ဖခင်ဦးတာကတို့ရဲ့အကြောင်းသတိရမိရကြောင့်တရားမျက်နှာတရားလှမ်းကြည့်ကြပါလေ။ဒီနောက်ကွန်မန်တရားဆက်ပြောပါလေ။ဒါပေမဲ့ကျုပ်ကဒီအကြောင်းကိုဘသူ့အမှလည်းမပြောဘဲနဲ့မြုံထားတာပေါ့ဗျာ။ဒါနဲ့ပဲဖိတ်ကိုပြန်ရောက်ကြတော့ဘသူကမှဘာမှလည်းမေးလာမြန်လာမလုပ်ကြဘူး။ကိုမိုးတီးကတော့များမကြမီလှေတကြီးအလုပ်မလုပ်တော့ပဲဘောက်တူတွေဘာတွေရောင်းချပြီးတော့ဘယ်ဟိုရောက်သွားလဲမသိပါဘူး။ကြက်ပြောက်ငှက်ပြောက်ပျောက်သွားပါလေရော။ကျုပ်ရဲ့စိတ်ထဲမှာတော့ကိုမိုးတီးကတန်ဖြူတက်တာတွေကပစ္စည်းတွေကြောင့်ဟိုလူကိုရေထဲတွန်းချတာပဲလို့အေကန်ကြီးမှတ်ထားတာပဲ။ဒီလိုနဲ့ပဲကိုမိုးတီးကိုခြေရခံပြီးတော့လိုက်နေရတော်တော်အပေါင်းကောက်တဲ့လူပြတွေ့ကိုမတွေ့နိုင်ဘူးနောက်ဆုံးကြတော့တနေ့ရမှသူ့ရဲ့နေရာကိုတရင်ရလေတော့ဝင်းညက်ဖို့အချမ်းနဲ့ရောက်သွားတယ်ပထမညတော့ကတော့စကားကောင်းကောင်းနဲ့ပဲအာမခံလိုက်တယ်ပြနောက်နှစ်ညမှဝင်900လာယူလဲပါတဲ့ရချင်းပေးလိုက်တယ်ဒါနဲ့ပဲသူ့ရဲ့ရချင်းတိုင်းကြောက်ရောက်သွားတော့မောင်မင်းကြီးသားမူးလိုက်တာဗျဒေါင်ချာဆိုင်နေပါလေရောဒါပေမဲ့ကြောက်ကိုမြင်တော့သူ့ဟာသူသတိထားပြီးတော့ဇပွဲပေါ်မှာအတူထိုင်နေရှိအောင်အောင်ဖြစ်တယ်ပြောနေကြတာ ው ချက်အရက်တောင်ရင်ဆိုပါတော့လို့ကိုတက်တရံဝင်ထောက်လိုက်ပါ रे ဟုတ်ကဲ့ကျုပ်ကနည်းနည်းပါးပါးတော့ပါ रे ဒါနဲ့ပဲအရက်တောင်ရင်လည်းစကားတပြောပြောနေနေကြရမှာညံ့နေလေးလေးမင်းဖယားမူပြက်လေးလေးဖြစ်လာတာ ው ကျုပ်ကလည်းသူ့တက်ပြီးသူ့မို့ကြွက်လျှောက်ပေါ်ကလှမ်းကြီးတစ်ချောင်းကိုမျက်စပစ်ထားတာပေါ့လေတကောင်ရံလောက်ကြတော့မောင်မင်းကြီးသားရီလာမော်လာစကားပြောနေကြရနေဘုံကနေမောင်းချထားကိုဆွဲဖက်ပါလေရောဗျာတစ်ချက်ပဲဖွင့်ရသေးတယ်ကျုပ်ကလှန်ကြီးကိုကြပြားကြရလှမ်းယူပြီးတော့တအားပဲကျုံးထဲလိုက်တာခမားလူကထိုင်ရအောင်မထနိုင်ပဲလှန်ကြီးတလန်စူးနေပါရောလားဗျာ။អော်လိုက်တယ်កောင်းណា꽌រមិនដាប់ပဲ។ဒီနောက်ကျုပ်လဲឆ្លាច់ឆោបបွားតန်ဖြူទឹកតាကိုយူပြီးတော့ទេပြေးရှင်ပြေးထွက်ပြေးကြရတော့ဒါပေမဲ့ខွားကြကျင်တော့ကျုပ်ရဲ့សេរ៉ានតောက်တဲ့អីកមេចានနေရပါရောဗျာ។ဒါဆိုရင်សេរ៉ីမှာ MD ဆိုပြီးတော့អូតូកောက်យីថាတာခမားရဲ့လက်ရလားလို့កូតန်တရားចាផោပြီးတော့មេပါတယ်។អសិបបွားဗျာ។အင်္ဂလိပ်စာ3လေးတန်းသင်မှုတဲ့အကောင်ကတတ်သွေးဟာကလေးကိုတဲပြီးတော့အသုံးချချင်တာလားဗျာ။ဒါထက်တော့ပြောအောင်မယ်။ချုပ်ကတက်တာကိုပိုက်ပြီးတော့တဲတဲရကနေထွက်ပြေးလာခဲ့တော့ခြေတန်းလိုလိုကြားရနဲ့ခြုံထဲဝင်ပြီးတော့ပုန်းနေတယ်။လူတစ်ယောက်ကတဲတဲကိုဝင်သွားပြီးတော့အလိုလေးဗျာဆိုပြီးတော့လန့်အော်ပြီးတော့ပြေးလိုက်ရှာလိုက်ဗျာ။ဘလို့အကြံစီမျိုးနဲ့ဘာလို့ပို့လာတဲ့သူရဲ့လို့တော့မပြောတတ်ပါဘူး။နောက်တော့မှချုပ်လဲခြုံထဲကထွက်လာပြည်လမ်းမကြီးကိုရောက်ဘတ်စကားကြုံတစည်းနဲ့ရန်ကုန်လိုက်ပြီးတက်တာဖြူကိုဖွင့်ကြည့်တော့ပဲငွေဦးမှမတွေ့ရဘူးစက်ကူလေးကြီးပဲစာချုပ်လားဘာလားတော့မပြောတတ်ပါဘူးဘသူ့ဦးမှလည်းမပြဝင်ဘူးဘာမှလည်းမလုပ်တတ်ဘူးဒါနဲ့ပဲခတ်ချီပြီးလို့အောင်မင်းနေတော့ဘောက်တူနဲ့လိုက်ဖို့အတွက်လူလိုတယ်ဆိုလို့လာမေးရမှာခမားတို့ထောင်ထားတဲ့ညွတ်ကွင်းထဲကိုရောက်တာပါပဲခမားရှင်းပါပြီဗျာကဲကိုတတ်တယ်ခမားရဲ့လူကိုခမားပဲခေါ်သွားပြီးတော့ကျုပ်ရဲ့အိမ်မှာတော့အဲ့မခံလာဘူးမှတ်တယ်လို့ဦးဆန်ရှာပြောလိုက်ရကျေးဇူးပါပဲဆရာကြီးဒါထက်တော့ဆရာရဲ့နီလန်ကလေးတစ်စိတ်လောက်ရှင်းပြစမ်းပါအောင်ဆရာလို့မိပါ रे ဒီခါဦးဆန်ရှာကကျုပ်အခိုင်မာပြုလုပ်ပြီးတော့ခြေရာကောက်တဲ့အချက်တွေကတော့လူတစ်ယောက်ကထုတ်ချင်းဖောက်ပြီးထိုင်ရမှာလက်သုံးသစ်လောက်ဝင်အောင်ထိုးနိုင်တယ်ဗလားရေဘီယာရှိရနဲ့ချက်အရတောက်ကြတာရေစေးမုံကြမ်းကြမ်းကြီးရေဒီအရေကိုထောက်ပြီးတော့ဦးမိုးသီးနဲ့သွားဖော်လာဖက်လုပ်ခဲ့မှုတဲ့ဘောက်တူသမားတွေရပဲလို့ကောက်ချက်ထုတ်ယူခဲ့တယ် MD ဆိုတဲ့အတူကောက်နာမည်ကမိုးသီးဖြစ်နိုင်ပေမဲ့သူ့စီမှာဆေးတံမရှိတာကိုထောက်တာကြောင့်အဲ့တည်းရဲ့စေးအိပ်ပဲဖြစ်တယ်ရတယ်လို့ကျုပ်ကယူဆတယ်။ဒါဆိုရင်တရခိုင်ကိုတွေ့အောင်ရှာပုံကလေးပြောပြစမ်းပါအောင်ဆရာရဲလို့မေးလိုက်ရ။ဦးဆန်ရှာပြုံးပြီးတော့ဒါကတော့လွဲပါတယ်မောင်ရင်ရဲ့တရခိုင်ကဘောက်တူတူမှဖြစ်ရမယ်လို့ဆုံးဖြတ်ပြီးတဲ့နောက်ဒီလူကဦးမိုးတိစီကနေငွေရခဲ့ရမတူတာကိုထောက်တာကြောင့်ဘောက်တူနဲ့လိုက်ဖို့အတွက်အခွင့်အရေးပေါ်တဲ့အခါအေကန်မုတ်ချသူ့လိုက်ရမယ်လို့ကျုပ်စဉ်းစားမိတယ်။လက်ကင်များများမရှိတဲ့လူဟာရန်ကုန်မှာကြာကြာမနေနိုင်ဘူးမောင်ရင်ရဲ့အလုရှာရမယ်မို့လားဒါနဲ့ပဲကျုပ်ကကူလီကန်ထရိုက်အာမတ်အလီစီမှာဘောက်တူတမလိုရဲဆိုပြီးတော့စကားကန်ထားလိုက်တဲ့အတွက်
အကန့်ဒီလူလာလျှောက်ရမယ်လို့တွထားပြီးဖြစ်တယ်။၃ယောက်လာလျှောက်ရမှာ၂ယောက်ကတော့မဟုတ်နိုင်ဘူးလို့ချက်ချင်းပဲသိတယ်။နောက်ဆုံးသူဝင်လာလို့သူ့ရဲ့ဘလောက်ကိုကြိတိုက်တယ်ဆိုရင်ပဲစိတ်ထဲကကြင်နဲ့နေတဲ့အထဲမှာနမေကမန်းတင်ဆိုတော့တေချာတလောက်ဖြစ်နေရပါပဲလေ။ဒါထက်တော့ချုပ်ရဲ့လက်ထိတ်မကောင်းလားမောင်ရင်အစိုးရကိုဒါမျိုးသုံးဖို့အတွက်တိုက်တွန်းဖို့ကောင်းတယ်လို့ပြောပြီးရတော့ဦးဆန်ရှာလဲမိမ့်မိန်ကြီးပြောလို့နေပါလေ။ဒီနောက်မှာတော့ကိုတန်းတင်လည်းဦးဆန်ရှာနဲ့ကျွန်တော်နှုတ်ဆက်ပြီးတော့တရခံကိုခေါ်ကဌာနသို့ပြန်သွားခဲ့ပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလိုမျိုးအပိနှောက်ခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။နောက်လေးဒီမှာလည်းဇာတ်လမ်းကောင်းတွေကိုတင်ဆက်ပေးတော့မှာဖြစ်တာကြောင့် Subscribe နဲ့ပြီးစောင့်မျှော်အပိနှောက်ကြပါအောင်လို့ပြောကြရင်းနဲ့နှုတ်ဆက်လိုက်ပါတယ်။ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။